အားလုံးပဲမင်္ဂလာပါရှင်။အခုတခါဖတ်ပြပေးခြင်းနဲ့စာအုပ်ကတော့ဆီယာမပုံညခင်ရေးသားထားတဲ့အိမ်မက်ဆက်ကျိုးဆိုတဲ့ဝတ္ထုလေးပဲဖြစ်ပါတယ်။နားစင်ခံစားပေးကြပါအောင်ရှင်။အပိုင်း19တော်သည်ညိုဤစိတ်နေအောင်ဤဤပင်ချင်းကပ်၍ကိုင်းပြားရှန်နေသောတက်တန်းရင်တပင်ချင်းများသည်မိုးရံသို့ထိုးပြန်တက်သွားပြီးမှနေပြောင်မထိုးအောင်စစ်စစ်တိတ်တိတ်ခက်ဖြာအုံမထား၏မင်းတို့ကုန်အဖွဲသည်စိမ့်ညိုနေသောမဟာမြိုင်တော်ကြီးအတွင်သို့တရွေ့၍တိုးဝင်လာခဲ့သည်နှင့်အမျှပို၍ပို၍အေးလာ၏လူတစ်ဖက်မကပင်စီကြီးမာသောတစ်ပင်ကြီးများသည်ကျောင်းနက်နက်ထဲမှထိုးထွက်ရှင်သန်နေသည်လည်းရှိ၏တောင်ကပယံများတလျှောက်ရှင်သန်ပေါက်ရောက်နေသည်လည်းရှိ၏ကန်ထူးမှရွာအလွန်နောက်ထပ်တရွာဖြက်ကျော်ပြီးနောက်တောင်အတက်အစင်းလန်းတို့သည်ခက်ခဲကြံတန်းတော်လေစိတ်ညူအေးမြသောမဟာမြိုင်တော်ကြီးကကာကွယ်အုံမူထားသဖြင့်ပင်ပန်းမှုကိုမြေပြောက်ထားနိုင်လောက်ပေသည်မဏီတို့ကုန်အဖွဲ့သည်ဤမဟာမြိုင်တော်ကြီးအတွင်သို့မရောက်မီဝေးလံသောခရီးကိုရက်အတော်ကြာဖြတ်တန်းလာခဲ့ရ၏ဘေတနိုးနှင့်ဝေးကွာစားကအိမ်လွမ်းသောစိတ်ဖြင့်နွမ်းလျာခဲ့သောမဏီသည်ဘေတနိုးနှင့်ဝေးကွာလာသည်နှင့်အမျှမြင့်ကွင်းအသည့်အဆန်းများနှင့်စိတ်လှုပ်ရှားပွဲအတွေ့အကြုံများတွင်စိတ်အာရုံနှိဝင်မျောပါလျက်ပြန်လည်တက်ကြွလန်းဆန်းလာခဲ့ရပါသည်။အေယာဝတီမြစ်ကိုဖောင်ဖြင့်ဖြတ်ကူးခဲ့ကြစဉ်ကကြည်လင်စိမ့်မြသောရေအရင်ကိုကြည့်၍အမောပြေခဲ့ရသည်လည်းရှိ၏။မြစ်ပေး၌ခရီးတထောင်နာစဉ်မြစ်ဆက်သို့ပြေးဆင်းသွားပြီးကြည်လင်သောရေကိုလက်ခုပ်နှစ်ဖက်ဖြင့်ခတ်၍မျက်နှာကိုပတ်ဖြန်းစဉ်ခဏ၌လန်းဆန်းရသည်ခံစားသက်သည်ပင်အသည့်အဆန်အဖြစ်နှစ်ချိုက်စရာဖြစ်ရပါသည်မဟာမြိုင်တော်ကြီးကမဆုံးနိုင်တော့ဘူးဟုပင်ထင်မိ၏ကြည်လေရရတွင်တောင်အထက်ထက်သို့စိမ့်ညိုကားစီထားသောမြင်ကွင်းသည်စိတ်အာရုံကိုညှို့ငင်ဆွဲဆောင်လာ၏နေရာမရှိအချိန်မသိတော်ဤတိတ်ဆိတ်ခြင်းသည်စိတ်ကိုတည်ငြိမ်အေးချမ်းစေပြီးမှစိတ်ငြိမ်ခြင်းကြောင့်ပင်တဖန်ပြန်၍လန့်ထိတ်တလို့ရှိရ၏စိတ်ငြိမ်နေရာမှဝေးဝေးကပြုံးကနေထွက်ပေါ်လာသည့်ရှဲကနေတဲကနေတော်တူတန်တို့သည်စင်အုပ်တို့ဖြစ်တန်းခြင်းကြောင့်ထွက်ပေါ်လာလေသလိုဟုတွေးမိလျင်စက်သိန်းစိန်ပြသွားရ၏ရံဖန်ရံခါတက်တဲကြရသည်ကြားဟိန်တန်တို့ကိုကြားစားကနားဆွင်ကြောက်ရွံ့မိတော်လဲနောက်တော်လဲရင်ပါသွားသလိုဖြစ်ရပေသည်တစ်ပင်ကြားလမ်းချင်းကလေးများနှင့်တောင်ကြားလန်တို့၌ဖြက်စင်ဝဲမြောက်ငယ်ကလေးများခုံကြတွဲဖက်လာသည့်အခါထိတ်လန့်တကြဖြစ်ရပြီးမှရီမောရသည်လဲရှိ၏ပါလာသည့်ရိတ်ခါထဲမှတချို့ကိုဖဲ့၍ကြွေးပြစ်သည်လည်းရှိ၏အတန်ကြာသောမြောင်များနှင့်မိတ်ဆွေပမာဖြစ်ကြရကစခန်းချရင်နာသည့်နေရာတစ်ဝိုက်တွင်မြောင်မိသားစုတို့ရစ်တီလှဲ့လေ၍နေတတ်လေသည်ခရီးကဝေးလံခက်ခဲလာတော့လေရံဖန်ရံခါ၌မနိဤမြင့်နှင့်ဘေးချင်းရှင်လိုက်ပြီးစကားတပြောပြောရှိတတ်သောသင်္ခါကြောင့်ဖြစ်စေခရီးတထောင်နားလေတိုင်းဟာတရီတတော်တော်ပြော၍ရွှေရွှေမြူးအထူးရီမော့တတ်သောဦးကြီးလုံးကြောင့်ဖြစ်စေညာစခန်းချသည့်အခါရွက်ပြင်တဲများရှိတွင်မိဖို့၍ပြက်ဆောင်တည်သူကတည်းတချင်းဆိုသူကဆိုနှင့်ပျော်မြူးတက်လေသောပွင်လင်းရှင်ပြသည့်ကုံအဖွဲသားများကိုကြည့်၍ဖြစ်စေစိတ်သက်သာရာရခဲ့ပေသည်ထို့သို့ညာစခန်းချသည့်အခါများ၌လရာအောက်တွင်ဖြစ်စေမိပုံစီမှမိတောက်အရာအောက်၌ဖြစ်စေချိရသူချင်းတယောက်မျက်နှာတယောက်ကြည့်၍ជីជីနူနူစကားပြောဆိုခွင့်ရသည့်အချိန်များကအဖိုးထိုက်တန်လာပေသည်ထိုညများ၌မိခင်ထားသောအသားချောက်တို့ကိုအလွန်အကျွံစား၍စောစောစီစီငိုင်မြီးတက်သောဦးကြီးလုံးကိုအလဲတွင်ထားကာသင်္ခါနှင့်စကားပြောရင်းချီရီရွှွံ့များသည့်အကြီးတို့စုံစည်းကြည့်နူးရသောအဖိုးတန်အခိုက်အတန့်များလည်းရှိခဲ့ရပါသည်။ကုံအဖွဲသည်ကုံပစ္စည်းတင်ဆောင်ထားသည့်လားတို့ကိုဆွဲကာလှဲတို့ကိုတွန်းကာကုံပစ္စည်းများကိုကြောပို့ကာမဟာမြိုင်တော်ကြီးအတွင်၌မစုံမနစ်သောဆွဲဖြင့်ခရီးနှင့်လျက်ရှိ၏။ကုံအဖွဲခေါင်းဆောင်များကမူမြင်းကိုစီဖြင့်ခရီးနှင်ကြရ၏ခေါင်းဆောင်များ၏ပင်မမှုထက်ကုံအဖွဲသားများ၏ပင်မမှုကပိုမြင့်ဖြစ်သောကြောင့်ခရီးတထောင်နားရနေရာတိုင်းတွင်မဏိကဦးဆောင်၏ထိုသူတို့အစာရေစာလုံလောက်စွာစားနိုင်ရန်စီမံပေးပြီးထမင်းဟင်းချက်ပြုတ်ပေးရန်လိုက်ပါလာသောမိမတအဖွဲကချက်ပြုတ်ကျွေးမွေးကြမည်ဖြစ်ပေသည်မဟာမြိုင်တော်သည်မဏိတို့ကုံအဖွဲမှလူအများ၏စကားပြောသံမြင်းခွာတန်လှဲတွန့်တန်တိရွတ်ချောက်တို့အပေါ်မှာဖြစ်သွားသည့်အတန်တို့မှအပါစိတ်ငြိမ်လျက်ရှိစဉ်တွင်
tiền khả thì mình nhị anh đi đâu cả là bị làm biểu lại ý. Đi mà hàm nhảy đó chỉ lo nhé, anh đi ăn nên giờ thì khi là ngả, tay mà chân đang nổ bụng mình nhé. Đi mà hàm nhảy đó chỉ cả, tay nách sáng chui ra luôn nọ, tay giờ tới sáng cố lên tới đi thay nhà đi, tấm nhà hiện cố lên tới đi thay nhà đi. Chỗ hồ bây giờ nhé nọ, trái hoa luyện viên đuổi về, cái bộ trái hoa gốc chắp bì, anh đi ăn nên bắt cố cố lo nhà bì. Đó là thế tôi tới vui vui tôi về nơi chơi chơi, trả lại nhà đó sao khác cha. A đem mi yi. Mani di mi bò ma kang kali moga moga pi. Tao mia tippin di mi ago. Ni mo yin lai ba la yi. Do di ga tu tede tu la ga. Ni biang ma bi matobe. Say ma yi la di bi. Tu nya ga sakan cha gai dre. Do yi ho away den ya si ma. Ja hing den tete go ja ya yi. Sin o bu den do di wi wi nai bo la bi. Bian biao toa yi. Go a pwe go sao shao yan lai ba la di. Ta yi chan chen tu ro di. Shakulu nyam yane, do to da di lando go, pieti akam yadwe, bo yue no ja ni da yi. Tamin cha mi mam yagaro, so so si si a yawinga, da u ni da u, buke isa ni jabi romi. Mani gamu, to nyam yanai, mielo jao yi ni da bi, tin ka garo, da di wuri yapje, a se no jaga. Mani isa ya, de na da waito, majakana, la yao jishu da bi di. Mani go, sang shao ba mi hu, a pay ni mame ro shi dwe. Kati a tata bigato uji longa mu. Toto nyama lobe, a moza yi nida bidi. Tu re na shine la the pin, tie a derisam ya ko au nida to. Maham yai doji di. Nidri, imyato, a jay mugo bilia. Nyam yadri, so tasty dole. Maniga mu, to doji go, nita swim at dole di. To doji de ma. Manido go away to yu yu toqua la gaze. Now do let the ji pika ya e. Sain do, nyu do, im ya do, maham yang doji di. Now drin, the pipi, we yu chang gabi now. Manito di, bian bu do, kapo chai wan lun bian bato. U di yu, kay sa ke chaya. Now na yet a jan yan ni sound drin, a di yan ni zetu, sa yao ke ya bidi. To nyan ni ga, sa can cha ni yama, lam yo ji lai li. Wakem yago, noa chi pian man yu sao ta do. Deng egalim ya suwi ni di yagaligo, lam yi ya e. To yagali nai ni tai do, yadu yadam yama. Mình đi đồ nè, ở tuyên quê bia là bì tì. Ê ra, hình đu yàng lì rì bè mì. Ê đi lù rì gà, hình đu rì bò. Tình khá gà mình nì bì đuyên là yà yì, yàng lì xì nhò chì yên bèo lại yì. Mình nì gà yàng lì yì hù mà bà xì gà, tàu đèn ạ thà thà gù lèm nhò chì lại yì. Mình nì rù, bà là vui vui tòa yà ô mà lì yì tình khá. Hù mì lại mì yì. Hò hù gà tàu xì ạ tùy tùy gù phía yà ô mè mì. Ê đi tàu nè nù yì hù tà phà mà rò. Châu tù rì ạ tù yù yà rì, xin chì mù miên mà rì lù rì nì thái nè mù rì xì rì. Châu tù yè kì yì zông mù gà rò, ạ nà rà dì tà gà. Gùrì xì nà mì gàn bì mà xì rì, ạ mì rà wà dì mù bè. Ả dì mà châu tù ả lông gù, ạ ả tìn zì nà lào dè, bò tà bà tà xà yà ạ nù bì nà lè yà rì, xin tù yò tù rì, tù bà rì xì rì. Châu tù bì tà nù gà bì tù gà lè yà dì chù hà, ạ dì tà gà bì tù gà lè yà rì gù ạ chì khàn bì bò bà lạ rà bè. Bố ra mẹ xóa bình đồ mù rè mẹ xì mà đi tà anh đi à hà. Châu tù ạ trọng, công tuệ xì bà xà phù yà đi tà xù ra thẹp bù rè, đi tà đi khu bè lì. Mẹ xì bà gà nè công tuệ yên tình yu nánh nè ạ rì gà, nhá là rè mà hậu lá. Tình khá gà tàu nèn rì xì ngì mèo yên bèo dè rùn, tàu đèm mẹ bò nài, nèn đồ vì tì là lì tì. Đà nè, châu yên nà gà bè sáng gà lì, tù tò bè mẹ nì bì là. Tình khá gà ạ vì tù mèo ngì yên gà bì, lì tàn khá tù tù bè mì lại tà bì. Mình nghĩ gặp dòng nhà bì đi. Bên mẹ nè lù thiên á bè mẹ, mà bên mẹ mà vù tình khá. Châu gà rò, mà bên mẹ vù lù thiên á bè mẹ, bên mẹ là bì đè mình nì. Ấn lù, bà chàng mà lì. Khi yì lên tà sao, châu chết tù gù miên nì yà bè mẹ, chìn quên mẹ yà bè bù lì. Lù âm nhá xì mà mù, châu chết tù yè công tì khá gù thênh tình nè ảnh nì nè. Ấn rì mẹ ạ bì ủng mù mù mà bì ủng mì áo thênh châu thái yà ra. Bên mẹ là bà rè lì. Tù gà nhìn nhu tà lù bèo lại tà phiên. Mình nghĩ gà tì đô xì mò mì bè đi. Mẹ xì mà tì tà nè chà thà đi. Ấn nào phải tàu xì ạ thà thà ạ bò mà rò. Nên nụ thù thà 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 thù thà là kè chì bì. Cú bà tà kè ảnh đi à đi. Mình nghĩ à khè nà xòa chô dù lìa xì bè đi. Nè chà tàu ạ thà thà gò chò kè bì nào đuyên. Mình nghĩ đô gọng phè đi. Mìu mìa xòa xòa mìa xòa gò phè kè y. Mình nghĩ đô tè xòa là đi. Kè yù gà mà khò mìa chào xì mìa. Hình khè ạm mùi ạ chà Sa hoa gọn nè, tìm nhìn tìm phù mẹ gù, xào xì yà mưu mẹ đuyên, xào chà tàn à yào chà, vè yù tìm đà vè yù bì, kì yì sà kè chà yì.
မနီတီကုန်အယောင်အဝယ်ကိစ္စများတွင်တက်တက်ကြွကြွပါဝင်လုပ်ကိုင်းတကယ်သို့အယောင်အဝယ်လုပ်ငန်းအားချိန်များတွင်ရောက်ရှိရာမြို့များအတွင်သို့တင်ခနှင့်အတူလှည့်ပတ်သွားလာရင်သူတို့ဒေသရှိရင်ကျေးမှုများအမှုပညာလက်ရာများကိုလေ့လာမှတ်သားခဲ့ရ၏ရက်လာရှိကြခီးနှင်ခဲ့ပြီးနောက်ကုန်အဖွဲ့၏ခီးပန်းနိုင်ဖြစ်သောအမရဝတီမြို့သို့ရောက်ရှိလာချိန်မှာတော့မနီအလွန်ပင်စိတ်လှုပ်ရှားပျော်ရွှင်ခဲ့ရပေသည်ခရစ်ရှနာမြေကမ်းနဘေးရှိအမရဝတီမြို့လေးသည်ဗုဒ္ဓဘာသာဆိုင်ရာအမှုပညာလက်ရာများနှင့်အတူตายาหลับปาหลาไปดียีโคเนี่ยနှင်းကိုတို့ရွှေဝဲအုပ်ဆိုင်ထားသည့်ခရစ်ရှနာမြစ်သည်မြို့ဤနဘေးတွင်ညင်သာစွာစီစဉ်လျက်ရှိ၏မဏိတို့ဘိတ်တနိုးမှထုပါများနှင့်ဆင်တူသောထုပါကြီးသည်လုံးပြေဝိုင်းဝန်းသောပုံတံတန်ဖြင့်ခန်းနာစွာတရှိနေပုံကိုမျက်စီမလွဲစတဲ့ငေးမောကြည့်ညိုမိ၏ဇီတီပရဝံမှလှပသည့်ပန်းခတ်များဆင်တူရုပ်ကြွများနှင့်ကြောက်တုကိုထွင်ထူထားသည့်ဗုဒ္ဓဆင်တူတော်များကအလွန်ပင်လက်ရာမြောက်လာပေသည်ထိုဆင်းတူတော်များမှာမဏိအမြင်တွင်ထူဆန်းအံ့ဩပွဲဖြစ်လျက်ရှိ၏ထိုတို့သောဆင်းတူရုံမျိုးကိုမဏိမမြင်ဘူးခဲ့ပေတင်ခရေအမရဝတီမှာတော့ဗုဒ္ဓဆင်းတူတော်တွေထုလုပ်ပူဇော်ကြတယ်မဏိတို့ဘိတ်တနိုးမှာတော့ဒီလိုဆင်းတူတော်တွေမရှိဘူးနော်လူကြီးတွေပြောတာကြားဖို့ဒါတော့ဘိတ်တနိုးမှာကဆင်းတူရုပ်တူမကိုးကွယ်တဲ့မဟိတာတကခိုင်းကယဟန်းတွေရဲ့အယူလှမ်းမှုလို့စင်တူရုပ်တူမကိုးခွေကြတာတဲ့အလုံနာချိန်၌ခရစ်ရှနာမြေကမ်းတွင်လန်ရှောင်ရင်းမဏိကတင်ခါကိုပြောမိ၏တင်ခါကခေါင်းညိတ်လိုက်ရင်မှန်ပေတယ်မဏိဟိုးအရင်ကတော့ဒီဒေသမှာလေစင်တူရုပ်တူမကိုးခွေခဲ့ကြပါဘူးအတူမရှိသောပုံကူကိုအတူမလုတ်သင်လို့ယူဆခဲ့ကြတာပေါ့ဂရိတွေကအိန္ဒိယကိုတင်ပိုက်လွှမ်းမိုးနေတဲ့အချိန်ရောက်တော့မှဂရိတွေမှာနှစ်သားနှစ်သမီးရုပ်တူထုလုပ်ကိုးခွေခဲ့ကြတယ်လို့ပဲဗုဒ္ဓမြတ်စွာရဲ့ပုံတော်ကိုလည်းထုလုပ်ကိုးကွယ်ခြင်းလာကြတယ်။အစာပိုင်းမှာထုလုပ်ဖို့လက်မခံပေမဲ့နောက်တဖြည်းဖြည်းလက်ခံလာပြီးမြတ်စွာဘုရားရဲ့ဥတ္တမပုရိသလက္ခဏာ32ပါးကိုအတိအကျလိုက်နာထုလုပ်ခဲ့ကြတယ်။ဒီအနရဒေတာမှာတော့လွန်ခဲ့တဲ့နှစ်400ဝန်းကျင်လောက်ခရေကဆင်းနုတော်တွေထုလုပ်ခဲ့ကြတယ်တဲ့မနီရဲ့။ဒီအမရဝတီမျိုးကအနရဒေတာတွေမှာပါဝင်နေလေ။မနီတို့ဘိတ်တနိုးမှာလည်းဒီလိုစင်းတူတော်တွေထုလုံနိုင်ရင်ကောင်းမှာပဲအဲ့ဒီလိုထုဖို့ကြတော့ထုစစ်နိုင်တဲ့အတက်ပညာလေးလိုသလိုဒီလိုကိုးကွယ်မှုအယူကိုကျုပ်တို့စီကယဟန်းတွေကလက်ခံဖို့လဲလိုသေးတာကိုဗျဒါတော့ဟုတ်ပါတယ်လေဒီမျိုးတဝိုင်းမှာတော့အတူယူလေးလာစရာဘိတုကလက်ရာမြောက်တဲ့ဖုံးကြီးကြောင့်အဆောက်အအုံတွေအမှုပညာလက်ရာတွေအများကြီးရှိတယ်မနေ့ပြန်အယောင်အဝယ်ကိစ္စလေးတခုစကားပြောပြီးရင်ဦးကြီးလုံကိုခွင့်တောင်းပြီးမြို့အနှံရှောက်ကြည့်ကြတာပေါ့ကဲခုတော့နေဝင်တော့မှဆိုတော့ပြန်ကြတာပေါ့မဏိတို့သည်ခရစ်ရှနာမြစ်ကမ်းကိုကြောခိုင်း၍စကန်းချတဲခိုရာနေရာသို့ပြန်ခဲ့ကြ၏အမရဝတီတို့ရောက်ရှိသည့်နေမှာစ၍ဤမြစ်ကမ်းနှစ်ဘေး၌လမ်းမလျှောက်ဖြစ်သည့်နေရဲလို့မရှိခဲ့ပေဤမြစ်ကမ်းသည်တနေ့တာပြီးဆုံးတိုင်းစိတ်လက်အပန်းဖြေရာနေရာတစ်ခုလည်းဖြစ်ရပေသည်နောက်တနေ့မနက်ပိုင်းတွင်မဏိတို့သည်ဘိတ်တနိုးသို့ပြန်လည်တည်ဆောင်သွားမည်ပစ္စည်းများအတွက်အယောင်အဝယ်ကိစ္စပြောပြီးနောက်တွင်အမရဝတီမြို့လမ်းများစီသို့လမ်းလျှောက်ထွက်ခဲ့ကြလေသည်ဖုန်ကြီးကျောင်းဝင်းတစ်ခုသို့ရောက်လျင်မဏိကကျောင်းပုံတံတန်းကိုလှည့်ပတ်ကြည့်ရှုလ ీల မသားရင်တင်ခါကိုလှမ်းပြောမိ၏တင်ခါရေမဏိတော့ဒီကျောင်းတော်ဝိဟာရတိဆောက်ပုံကိုသိသဘောကြတာပဲသိချမှတ်သားသွားပြီးအဖေကိုပြန်ပြောပြရပြီမယ်အဖေမှာတနည်းကြရင်ဖုန်ကြီးကျောင်းတစ်ကျောင်းဆောက်လုပ်လှူဒန်းမယ်ဆိုတဲ့ရည်ရွယ်ချက်ရှိရလေအဲ့ဒီအခါကျမှအင်ဂျင်ပင်အောင်အုတ်တိုက်ထဲကမဏိတို့ဘိုးဘေးတွေရဲ့အယိုးအိုးတွေကိုကျောင်းအုပ်ယူအောက်ခြေထဲမှာထည့်ပြီးမြုပ်နှံရမှာမဏိကဒီလိုကျောင်းပုံစံမျိုးထက်တူစောက်စီနေတာလားထက်တူတော့မဟုတ်ဘူးပေါ့ရှင်ဒီပုံစံကိုအခြေခံပြီးမဏိတို့ရဲ့စိတ်ကူးစိတ်ကမ်းတွေလည်းပေါင်းထည့်ရမှာပေါ့ဒီပုံစံကိုတော့အဖေကိုတိတိချာချာပြန်ပြောပြခြင်းပါလေစိတ်နဲ့မှတ်သွားတော့အသေးစိတ်မှတ်မိဖို့ဘယ်လွယ်ပါမလဲကဲရော့ဒီမှာမဏိလိုမဲထင်လို့ကြုတ်ယူလာခဲ့တာဟင်စက်ကူတွေပါလားတင်ခါထုတ်ပေးလာသည့်စက်ကူရဲ့တစ်ထပ်ကိုမြင်တော့မဏိရင်ထိတ်ခုန်ရပြီသည်စက်ကူဆိုတာကိုမဏိမြင်ဘူးထိတွေ့ဘူးတော့လဲတုံဆွဲဘူးခြင်းမရှိပေရန်ဖန်ရန်ခါစိတ်တိုင်းမှာလာရကြတော့ကုန်တယ်များတွင်ပါလာတတ်သဖြင့်တွေ့ဘူးရတော့လဲပိုးတဲ့တို့ထပ်ပြီးဈေးကြီးသောစက်ကူသည်ဘေးတနိုးတွင်ရောက်ချဖို့မဟုတ်ပဲအိန္ဒိယတွင်ရောက်ချရန်သာရည်ရွယ်တည်ဆောင်သွားတတ်သော
ရှားပါပစ္စည်းဖြစ်ပေသည်ဒါကကျူပင်ကနေထုတ်လုပ်ထားတဲ့ဆက်ကူပဲမနီးအိန္ဒိယမှာတော့ဒီလိုဆက်ကူမျိုးအလွယ်တကူရနိုင်တယ်ဒါပေမဲ့ဒီဆက်ကူကနည်းနည်းကျွတ်ဆက်တော့ကျိုးကျေလွယ်တယ်စိန်တိုင်းကထုတ်တဲ့ဆက်ကူကိုတော့ဘယ်မိပါမလဲစိန်တိုင်းဟာဆက်ကူကိုပထမဆုံးထုတ်လုပ်ခဲ့တဲ့တိုင်းပြည်ပဲသူတို့ဆက်ကူတွေဟာအဝိဆာတွေကိုထူထောင်ကြိတ်ချပြီးလှုပ်ကြတာလို့တော့ကြုတ်ကြဘူးတယ်ရော့ဒါကစုတ်တန်နဲ့မြင့်အိုးပါဗျာအမရဝတီကအနုပညာလက်ရာတွေကိုမဏိတေချာမှတ်သားသွားခြင်းမဲ့ထင်လို့ကြုတ်ရှာဖွေဝဲလာခဲ့တာပါကဲလာဟိုတစ်ပင်ရိပ်အောင်မအေးအေးဆေးဆေးထိုင်ပြီးပုံတူကူးဆွဲပါဗျာကျုပ်အနာကထိုင်ဆောင်ပေးပါမယ်တင်ခါကကျောင်းတော်ဝိဟာရဝန်ထောင်ရှိဧကရစ်ပင်ရိပ်ဘက်သို့လျှောက်သွားသဖြင့်မဏိကသူ့နောက်မှလိုက်လာခဲ့၏တစ်ပင်အခြေ၌မျက်ပင်စိမ့်စိမ့်ရှိပြီးမျက်ပင်ဖြားတွင်ဧကရစ်ပန်းပွင့်ကလေးများခိုတွဲပြန့်ကျဲ၍နေလေသည်မဏိကမျက်ခင်းပေါ်၌ကြုံကြုံယုံယုံလေးထိုင်သည့်အခါတင်ခါကမဏိရှိအုတ်ခုံနှိမ့်နှိမ့်လေးပေါ်တွင်ဆက်ကူတရွက်ကိုအသာအယာဖြန့်ချပေးလိုက်ပြီးမြင့်အိုးနှင့်စုတ်တန်ကလေးကိုပါအနားတွင်ချပေးလိုက်၏ထို့နောက်မဏိဘေးမှထသွားကတိရွက်စိမ့်တချို့ခူးယူလာပြီးဆက်ကူအောက်တွင်တိရွက်စိမ့်လေးများခြာခင်းပေးလိုက်ပြန်သည်နှုတ်ဆက်လျက်မဏိလိုအပ်သမျှအစဉ်သင့်ဖြစ်အောင်လှုပ်ပေးနေသောသူကိုမဏိကလိုက်ငေးနေမိ၏ချစ်ခင်စားကနှွေးမြပွေဖက်နန်းဆိုင်ခဲ့ကြဘူးဒီတိုင်းယခုလိုအများနှင့်သွားရသောခရီးကြံတွင်မဏိအားအရေးတကြီးကြီးစောင့်ရှောက်သည်မှအပအခွင့်အရေးတစ်စုံတစ်ရာမယူသောသူ၏တည်ကြည်သောအတွင်နှင့်ရံဖန်ရံခအနာကပ်၍တီတိုချစ်ခွန်းတုံတင်စကားဆကျင်သောသူအပြုအမူသည်ချစ်စပွဲပြုံးကျင်စပွဲဖြစ်ရသည်လည်းရှိတတ်ပေ၏မိဘများ၏ယုံကြည်မှုကိုယူကာအရက်တပါးသို့ခရီးသွားရသည့်အခါနှစ်ဦးအတူအင်ဒရီပြည့်ရင်းစွာပြုမူမိပါကမိဘများကိုမလီမစားမထီမဲ့မြင်လှုပ်ရကြပေမည်ဖြစ်ရာနှစ်ဦးအတူထိမ့်သိမ့်မှမှတော်ကာကြပေမည်သည်ကျောင်းတော်ဝိဟာရသည်ကအေဂျန်တိတ်ဆိတ်လာပေသည်မဏိကတိတ်ဆိတ်စွာထိုင်၍ပုံတူကူးဆွဲသည့်အခါတင်ခါကမဏိဘေးတွင်ထိုင်ကြည့်နေရင်ဆက်ကူပေါ်တို့တဖြုတ်ဖြုတ်ကြွေကြလာသည်ဧကရစ်ပန်းကလေးများကိုကောက်ဖယ်ပေးလျက်ရှိ၏ကုတ်ကူကအနောက်ဖျားခြံတောင်ရှိကုတ်ကူပင်ကြီးအောင်ကုတ်ကူမြစ်ပေါ်တွင်မဏိထား၍အိုးပကြီးရေးစင်ကလည်းသူဒီလိုပင်အိုးပေါ်ကြွေကြလာသည်ကုတ်ကူရွက်ကလေးများကိုကောက်ဖယ်ပေးခဲ့ပူပေသည်မြင်းများချစ်စရာကောင်းလိုက်ပါသည်ပုံတူကူဆဲခြင်းပြီးဆုံးသည့်အခါတင်ခါကသူကောက်ဖယ်ပေးထားသည့်ဧကရစ်ပန်းအကြွေကလေးများကိုမဏိထံကံပြီသဖြင့်မဏိကလက်ခုပ်ဖြင့်ခံယူကငုံမွေးနှမ်းရှိုင်လိုက်မိပေသည်မဏိအိန္ဒိယကိုရောက်ရင်မင်းကိုကြုံမဖြစ်မနေခေါ်သွားပေးခြင်းနဲ့နေရာတစ်ခုရှိပေတယ်သူကမဏိကိုစူးစူးဆိုက်ဆိုက်ကြည့်ရင်းလေးလေးနက်နက်ပြောလာသဖြင့်မဏိကအာယုံစူးဆိုင်နားထောင်လိုက်မိ၏အဲ့ဒီနေရာဟာအံ့ဩဖွယ်အရာတွေနဲ့ပြည့်နှက်နေတဲ့နေရာတစ်ခုပဲတဘာဝအတိုင်းဖြစ်ပေါ်နေတဲ့ကြောက်တုံးကြောက်ဆိုင်ကြီးတွေကိုကူရီဖြစ်အောင်ထွင်းထုထားတဲ့လက်ရာဟာအမခန့်မင်းဘလူပုံတွေထွင်းထုထားတာပါလဲသင်္ခါရင်မုဒ္ဒရာအမျိုးမျိုးနဲ့ဗုဒ္ဓရုပ်ပွားတော်တွေမုတ်ခုံအထက်ထက်နဲ့ကြောက်စစ်လက်ရာအနုအလှတွေစီချဲထားတဲ့တိုင်လုံးကြီးတွေခြံရံထားတဲ့ဝိပုစုတောင်းရာခမ်းမကျဲကြီးတွေဖုံကြီးကြောင်တွေဂူမျက်နှာကျက်နဲ့နေရံတွေမှာစေးရောင်စုံနဲ့ရေးဆွဲထားတဲ့ပန်းခတ်ပန်းပွင့်တွေနဲ့ဖျားဟော့ဆက်တော်တွေကတရုတ်ဖော်ပကြီးတွေပေါ်မနီသိက္ကူအံ့ဩစရာကောင်းတဲ့ဗုဒ္ဓဘာသာနဲ့သက်ဆိုင်တဲ့အနုပညာလက်ရာတွေပဲမဏိကပကြီပါရမီရှင်ဆိုတော့အဲ့ဒီကလက်ရာတွေကိုမဏိကိုပြကျင်မိပေတယ်မဏိလည်းတင်ခအပြောနေတယ်အခုကိုပဲကြည်ကျင်လာမိပါတယ်တင်ခရေတင်ခကဘယ်တော့ကရောက်ခဲ့ပူတာပါလဲလွန်ခဲ့တဲ့နှစ်နှစ်ကရောက်ခဲ့ပါတယ်မဏိကျုပ်ရောက်ခဲ့ခြင်းကတချို့ကူတွေကိုထွင်းထုလက်စာပဲရှိပါသေးတယ်အိန္ဒိယနိုင်ငံတောင်ပိုင်းကပကြီစရာတွေဟာအဲ့ဒီကူတွေထဲမှာစုဝေးရောက်ရှိနေကြတယ်သူတို့ကိုဗုဒ္ဓဘာသာဖုန်ကြီးတွေကကြည်ကျက်ပြီးဗုဒ္ဓဆိုင်ရာနေရန်ပကြီးတွေရေးဆွဲစီတာကြုတ်တွေ့ခဲ့ရတယ်ခုလောက်ဆိုရင်တော့ဂူတော်တော်များများပြီးလောက်ပါပြီမဏိကြည်ကျင်လိုက်တာသင်္ခါရေကျုပ်လည်းမဏိကိုခေါ်သွားကျင်တာပါပဲဒါပေမဲ့ခရီးကဝေးလာတယ်ဘလောက်တောင်ဝေးလို့ပါလဲမြင်းနယ်သွားရင်တောင်နှစ်ညအိတ်သုံးရက်လောက်တော့သွားရပြီမယ်အဲ့ဒီကူတွေရှိတဲ့အရဟာအမရဝတီရှိတဲ့အနရဒေတာတွေမှာမဟုတ်ပေဘူးဒါပေမဲ့ဒေတာချင်းတော့အနည်းငယ်ထိဆက်ပါတယ်ဒေတာနာမည်ကရောဘလို့ခေါ်ပါသလဲအဇန်တာလို့ခေါ်တယ်အဇန်တာဟုတ်ပေတယ်
ကူရီကိုတော့အဇန်တလှိုင်ကူရီလို့ခေါ်ကြတယ်။အဇန်တကမနီကတီတိုရေရွတ်လာရင်ထိုအရက်တို့သွားခြင်းစိတ်ပြင်းပြလာရပြီတော့သည်။မနီတို့ကုန်အဖွဲကိုခွင့်ပန်ပြီးဦးကြီးလုံနဲ့အတူသွားလို့မရဘူးလားတင်ခါရဲ့။ဦးကြီးလုံကိုပြောကြည့်ကြမယ်လေ။ပြောကြည့်ကြတာပေါ့။ဦးကြီးလုံလည်းစိတ်ဝင်စားမယ်ထင်ပါလေ။ကျုပ်တို့ကုန်အဖွဲလည်းအမရဝတီမှာတပတ်လောက်တော့နားနေရင်ကုံရောင်းကုံဝဲလိလာနေကြအောင်မှာပဲဆိုတော့ကျုပ်တို့သွားလို့ရလောက်ပါတယ်။ကဲထ။တခြားနေရာတွေမှာလိလာစရာတွေရှိသေးတယ်။သူပါတဝိုက်ကကြောက်တိုင်တွေကိုလည်းတွားပြန်ကြည့်ကျင်သေးတယ်မဟုတ်လားမနီတို့သည်အမရဝတီကိုရောက်ကလေးကမကြာခဏရောက်ဖြစ်ခဲ့သည့်ဇေဒီထူပါဘက်သို့ဥတီ၍ဆက်လျှောက်ခဲ့ကြ၏လမ်းတစ်လျှောက်တွင်တွေ့ရသည့်တချို့သောအဆောက်အအုံလက်ရာများအစိတ်အပိုင်းများကိုလမ်းလျှောက်ရင်းနှင်းပြီးကူးယူ၍မှတ်သွား၏တိရိတ်ကိုခိုး၍နားသည့်အခါနာ၏နေပူရလမ်းမှဖြတ်သည့်တိုင်မြစ်ဖက်မှတိုက်သောလေအေးကတိုးဝေပွေဖက်လိုက်သဖြင့်အေးမြသားရသက်သားရရဤအမရဝတီမြို့သူမြို့သားများဤအတွင်အပြင်ပြောပုံဆိုပုံဝေစားစီရင်ပုံများကိုငေးသည့်အခါငေးရင်းရှောက်ခဲ့ကြဤအမရဝတီထူပါတို့နောက်ထပ်တစ်ခါရောက်ခဲ့ပြန်ရာထူပါဝင်းကျင်ရှိကြောက်တိုင်များပေါ်၌ထွင်ထူထားသည့်အမခန့်အမှုပညာလက်ရာများကိုတို့ထီကြည့်မိဤအမရဝတီတို့ရောက်ခဲ့ကဤထူပါစီတီတို့နေတိုင်းလိုလိုလာပြစ်သည့်တိုင်ရိုးဤညှိငွေ့သွားသည်ရဲ့လို့မရှိပါဘီဖျားဟော $10ပုံဝိထုများကိုတရုတ်ဖို့ထုစစ်ထားသည့်ဘဘူးလက်ရာများသည့်ဇီဒီတဝိုက်တွင်ပြည့်နှက်လျက်ရှိ၏ဇီဒီဤမဟုတ်ဝဇီဒီနေရများသာမကဇီဒီပရဝန်ရှိတကားရွက်များကြောက်စာတိုင်များပြင်ချက်များနှင့်ဇီဒီအမိုးခုံအနီးတဝိုက်၌ပင်လက်ရာမြောက်ဘဘူးရုပ်ထုများအများအပြားကြွရွာလှပစွာတည်ရှိနေပုံတို့ကိုမြင်တွေ့ရလေတိုင်းဤခရီးကိုလာရကြိုးနှက်သည်ဟုထင်မိရပေသည်ငွေကြီးအကျိုးအမြတ်သာမကလီလာအတူယူပဲအမှုပညာလက်ရာအဖုံပုံမြင်တွေ့ရသည်ကားပင်ပို၍အမျက်ထွက်တကယ်သူရှိ၏ဤအလှအပများကိုငေးမွန်အကြရင်ကားပင်မနီတို့ဗေဒနိုးနိုင်ငံတော်သို့ဤမြလှပသောအမှုပညာလက်ရာများကိုဆောင်ယူဆင့်ပွားလျက်ရှင်ကြီးမှုအင်အားကြီးမားသောနိုင်ငံအဖြစ်သို့ပြောင်းလဲစေခြင်းမိပေသည်အမရဝတီကတော့မနီကိုဒီလောက်အမခန်းဖြစ်စေတဲ့ဆိုရင်အဇန်တကမနီကိုအသက်ရှူဖို့တောင်မိလာအောင်မိမောသွားစီလိမ့်မယ်။တင်ခါကမနီဤစိတ်အားထက်သန်တက်ကြွနေပုံကိုခက်ပြုံပြုံကြည့်၍ပြောသည်။ထို့သို့ဆိုလိုက်လျင်မနီသည်အဇန်တကူသို့သွားခြင်းစိတ်ပုံမပြင်းပြလာရပြန်လေသည်။တဘာဝကြောက်သားနေရန်ကြီးကိုဂူကြီးတွေဖြစ်အောင်ဖန်တီးပြီးအဲ့ဒီဂူတွေထဲမှာဝိပုခမ်းမဆောင်တွေဖုံးကြီးချောင်းတွေဗုဒ္ဓဆင့်တူတော်တွေထုစစ်ဖန်တီးထားရုံမျှမကနေရန်ပကြီးလက်ရာတွေနဲ့ပါဝန်းရံထားတယ်ဆိုတော့ဘလောက်တောင်စမ်းကြေလိုက်မှာပါလိမနီးကအမျိုးမျိုးစိတ်ကူးပုံဖော်မှန်းစာတွေ့တော်ရင်ပို၍စိတ်အားထက်သန်တက်ကြွလာရလေသည်တို့နှင့်တဲခိုရာတို့ပြန်ရောက်လာလျင်မနီးနှင့်တင်ခါသည်ဥကြီးလုံအားအဇန်တကူအကြောင်းပြောပြလေရာဥကြီးလုံကအလွန်တက်ကြွစွာဖြင့်အလိုစွစောကပြောပါတော့လားမောင်တင်ခါရေအဲ့ဒီလိုနေရာမျိုးရှိမှန်းသိရင်စွစောကလေးကမရောက်ရအောင်သွားမှာဗျကျုပ်ကဟန်လင်းနိုင်ငံမှာတရားဌာနံပွဲရထားတဲ့တတိဆိုတာမောင်ရင်မတည်သေးဘူးထင်ပါဗုဒ္ဓဘာသာနဲ့ပတ်သက်ပြီးရရရရထောက်ပံ့လှူဒန်းပေးခဲ့လို့ရထားတဲ့ပွဲဗျဗုဒ္ဓအမှုပညာလက်ရာတွေအတူယူစရာတွေဆိုတိတ်ကိုစိတ်ဝင်စားတာပေါ့ဗျာကဲပြောနေကြတယ်မနဲ့ပြန်မနဲ့စောစောပဲတွားလိုက်ကြတာပေါ့ဗျာဟုရှင်ရှင်မြူးမြူးကြီးပြောလိုက်ပြရာမနီနှင့်တင်ခါကတယောက်မျက်နာတယောက်လှမ်းကြည့်ရင်ပြုံးလိုက်မိပေသည်နေလာ၍နှင်းပြောင်းမှနွေးရသည့်ဆောင်ရတို့၌ခရီးနှင်ခဲ့ရတော်လဲတက်ကြွခြင်းကြောင့်ပင်နွေးလေသလောချစ်မြတ်တာရင့်နှောင်ထားသူနှင့်အတူသွားရခြင်းကြောင့်ပင်ခရီးဝေးကိုအနီးကလေးထင်မိလေသလောခရီးကျန်းကိုပန်းရကောင်းမှမတိလောက်အောင်ပင်စွမ်းအားတို့ပြေဝါနေသလောလမ်းတစ်လျှောက်၌ထွက်ပေါ်လျက်ရှိသောမြင်းခွာတန်ကားပင်ဂီတသဖွဲဖြော့ပြေးလေသလောမတိနိုင်ပေအဇန္တနှင့်တဖြည်းဖြည်းနီးကပ်လာခဲ့ရပေသည်တင်ခအပေါ်၌အထင်ကြီးမှုနှင့်နှစ်သက်သဘောကျမှုတို့ဖြင့်ရစ်ပတ်တွင်ငင်လျက်ရှိသောဦးကြီးလုံသည်မဏိအပေါ်၌လည်းတငယ်ချင်းပမာရင်းနှီးတွေ့တာခဲ့သူဖြစ်သောကြောင့်ပင်သုံးဦးအတူသွားရသောခရီးလမ်း၌စိတ်ပေါ်ပါလွတ်လပ်ခြင်းဖြစ်ရပေသည်မဏိနှင့်တင်ခါတို့၏ရင်းနှီးချစ်ခင်မှုသည်ဦးကြီးလုံအဖို့ရာဟန်တားပိတ်ပင်စရာမဟုတ်ပဲကြည်စည်နောက်ပြောင်စရာသာဖြစ်ခဲ့ရသည်အင်မတန်ပျော်ရွှင်ကြည်နူးခဲ့ရသောခရီးစဉ်ဖြစ်ရပေသည်အမရဝတီမှထွက်ခွာလာပြီးနောက်သုံးရက်မြောက်နေမှာတော့အဇန္တရွာအနီးတောင်ကုန်းထိပ်ကျ
Chao ka ba son nai, mien tong si shen yue yet dan mi za be di. Yi miya to li di, kep yin bien dai ka liye shi bi. Mani ru tong u yi jo be si ma lua ta to pa wa za ro di. Li jen jen du dai lai de pien, tue po ni to de pie pien mi dan ma a ba. Pa wen jen di de si liye shi be di. Mi miya yi jen to, si nyin to a ye di ta ba ni. Asan ta lai gu miya shi ya a ye di ta yi, sen su ta mo jen ka. Kiyi wi ka la ke ya di mani ru yi. โมปันนวยเนจิงกูซีจูผิดผ่าแล้วเส้นสีลายอีชูมียงเจ้ากบ้านเนยนายลาจังกุยตระหนี่ดิฉันนี่ต่อเจ้ากูมียงกูมีด้วยยาดีมาไอ้แม่นายตามีด้วยนายดีลิวเวสันเจมีเงินตะเพื่อผิดยาอีฮ่าฮูกาจะท้าวสิกุยตะลุชูกุยสีตัวเรมีฮะว่ากูรำมีบ่ว่ากูรำติงข้ากาเฉยสีเลี้ยงหนุ่ยเย็บจ่อไหลเลยมันนี่ดีมีอีอามีกูแม่มีอาดีดูเยียวจีลายอีอเมราวดีมา กฤษณาเมื่อกันนับไปนายขวาเดียร์ยิ่งชูตุ้มยานี่ซูเนียสิกามีพิจารณ์เลยโตจีมียาจีเรก้าว่ากูรำเมื่อกันงามูเชนเลนเตซิเลียชีมีตีลาเชงกุยปงเซงกูมียาอีเอชีรีเนียนตาจ้ากุยไวซิเซเลียชีบีกูมียาอีอปอเน่นับไปจะไวมารอเซนยูทูเดโตเตเป็นจีมียาดีกูมียากูงงทรีปุยไปพัฒนาตะเกตุองไซเลียชีจ้าสาวเทพยานายคู่น้าเนจ้าโตงะเอาดี ชูมียาวใจวันกูเพียร์ยี่มีประตูเปลี่ยนแต่งตัวใจอีติดต่อเรามาอุสุไลตัวหุยทว่าลาจ้าโตมียาวเงกะลิมียาดีกูเชนายลูลาเข้าตรงตัวลาเลียชีเจนด้วยกูเรามาทว่าลาโตพงดอจีจับปากะเงียบยอดีจับพี่กูจะลงจีนเพียร์ยี่มียาวเอาเทตุเพียร์เบจุยมวยไหลไปดีเจ้าสาวเทียบยาบอกมาเจ้ากูมียาวอปอตุเพียร์ยี่สีพยาจานิโตชีจะกุนคนนักกูดีสาวอาคาพี่ยี่ชีอาเนบาดีใจ เอสเอ็มเปียตื่นตื่นสีจางเลียชีกูมีนวามาเซนเจลาดีโมอูไตลงจิมยาโกอเวกาเปียมีจุยาเลียงเพียงเซนโลชามีเลดีเกชูเรสินจ้าจูกูเรียดยาวเองมันนี่อยู่อุจิลงมาคู่เทปูไม่มอตัวลิเมตินคากาโซออไลตัวมามันนี่อยู่อุจิลงมางี้มอเนียมาลุลุชาชาเพียงลากาจางกงกูกูว่าอยู่พัฒนาตัวเล่นได้ โชเรตุเส้นลาเกจารีดีโชเรมาเปลี่ยนใจวีกูว่านายยศเส้นนายเป็นมันนี่รู้อีเลเป็นดีจะส่งมอยตัวยาอีลาป้าเซมปยาดีเป็นจำมอลเลยยามยาช่างทรงเชต้ายิ้มสวยทัดดีไปจีเลยยามยาเพียงมอมแมนเชต้าทัดต่อใจลงจิมยาเท่าเป็นทัดดีกูเว็บป้าอโปเปมามอคงจีกาเป็นลาป้าแค่นาลาเป็นดีจะโชกุมยากาเชียลาอีทูเชียตัวกุมยาอีอดุยไม่ที อะไรอย่างวิญญาณในปมมาทุจริตลาตะเพียงน่าตัวเลี้ยงจีโตมีความปองประเด็นเปล่ามีมาอะไรแดนโตวิญญาณเลี้ยงชีติโกด้วยลายอีเลี้ยงจีโตทุกเดือนแต่ลมยาเชียนทัดดีพยายามวิปิวสาวเข้ามาเจจีชีบีเข้ามาอีเอโซอะไรบ่โหนียาเรนแต่กามยาทายวิพยายามวิปิวในปมกูด้วยยาดีมามันนี่อัดจอดอัลลอมเป็นทุจริตลาบีดีมันนี่รู้ไปตโนชีวิหารามยาไหนมู อีโตเชโกเว็บอยู่เสียเส้นดูยอดดูไม่ใช่เบ่ปวดหัวเมื่อยสาอาเส้นมายี่แมงยีตากระโดดจ่ายยาไปดีดูแลพยายามเว็บอยู่จ่ายยาเอาลิอุจิลงกาไม่นีน้าตัวกับยอบีทายชาไล่ตะเพียงติงข่ายอมไม่นีบ้าอุดทายบีพยายามเว็บอยู่ไล่จ่ายไปดีกระโดดบีน้าเมียนลงเพื่อนบีข้ามอจีโตลาป้าจ้ากูกุยข้อมูลทาร์ดอมยันเนจันเน่ทุ่มยันเนจันยาจามาช่างส่งเสียยี่ไปจีมยาแป้งแค่กระโนอัลลามยากูเชียนแต่ชูโมเว่จุ่มยาเลยดี ถ้าพูดถึงสตอรี่กูต้องพอทาร์เรปจีเบ้จีจ้ามาโอ้แต่ชุดต้องพอบงด้วยฮะปีเปลี่ยนลุลุล้วนสวยสีอะไรก็ได้ยังอุจิลงกาปจีเลียรีกูจีเย่ที่ดูเจียวไหลมันนี่ดีเลยปจีปมยาเทม่าอจิมันเลยนายดีเบ้ด้วยนี่งี้มอเนบีเบดีอจุยไม่มาพงจีจังดีเลยสุดดีเลยวิปิวสาวดีเลยสุดเลยแต่ช้ากูเรียดมาเลยที่รู้เบ้ ติงข้ากับแค่ตัวตัวเสียงเปล่าเลยอุจิลงกับกางเต็นท์เสียงยิ่งไรเอ้จะติงเอพยาพยาทายาละอ๋อเอ้อาติยาเร่ปวดหัวใส่ยาอนุปยญาเลยยาริเบ้ที่มาติดตรงติยาอาทุกเดียร์ยันนอริฮะเสียงยิ่งตายาเร่ปวดหัวจีมาติยาอาทุกคนยารามุอิมแดงแกนทูลาบาบีเร่กุ้ยที่นี่อากูขอลาบีลูจีสุดเดินลาบาเร่มาติงข้าเอ้ก้ามีโนเล่มีโนเสียงวิญญาณกูอิอิสิสิจีจ้าเจ้าเล่เจ้าเสียงวิญญาณกูอิอิสิสิจีเมกุ้ย
เจ้าอยู่จอมยาเนี่ยปั้นตะมอเลยามยากูปูอยู่เสวนซาตะตูဖြစ်ไปยาเจ้าอยู่จอมยากูตะคูจิงอีอีลูลูจี้อยู่จังเกอีมะนี่เนี่ยติงคากะรอเนยันซี้ยี้มยากูจี้ยินตะคูบี้ตะคูกูตวาเน่ไปดีกูมยามาสุสุปองเนเสฉากูมยาชื่อไปดีมะนี่โหมาจี้จังญีเย่เฉนี้เนี่ยซวยทาเลยปะจีปองนี่กะมะนี่เลยาเนี่ยตึกตูราเวตุ่ยล่ะถ้าจังมะนี่หาปะจีมารอปารมีရှင်เบ้หลูจุบเปาะเกราปอ ဒီလက်ရာတွေဟာအိန္ဒိယတောင်ပိုင်းကပကြီးဆရာတွေရဲ့အကောင်းဆုံးလက်ရာတွေပဲအိန္ဒိယဟာပကြီးပညာမှာလေအထွတ်အထိပ်ပဲမဟုတ်လားမနိရဲ့ပကြီးလက်ရာဟာလေဒီကပကြီးလက်ရာတွေနဲ့ရှင်နိုင်နေဗျဒါကြောင့်ကျုံငငယ်လေးကလေးကငကားပြက်ဆောင်ကလေးရဲ့လက်ရာတွေကိုဆွဲလန့်ခဲ့တဲ့ထင်မှားရဲ့ဗျအဲ့ဒီလောက်ကောင်းမွန်တဲ့လက်ရာတွေကိုအိုးပေါ်မှာပဲတင်ပြီးဈေးပေါ်ပေါ်နဲ့ရောင်းနေရတာကိ
ကျွမ်းကျွာစွာပြောနေသည့်တင်ခါကိုချစ်မြတ်နိုးစွာငဲမောကြည့်မိရင်ဦးဒိပါဤဟောဆက်တန်းကိုပြုံးကနေတတိယလိုက်မိပေသည်ချစ်ရပါတော့တင်ခါသည်တကယ်ပင်မနီဤပါရမီဖြစ်ပါပေလောမနီဘဝအတွက်ကောင်းကျိုးပြုမည်အဖို့ကောင်းတရားနှင့်စုံစည်းရလိမ့်မည်ဟုဦးဒိပါဟောခဲ့သည့်နေကမူမနီဤပကြီးလက်ရအားတန်ဖိုးထားဝယ်ယူနေခဲ့သောလူလင်ငယ်ကလေးတင်ခါကိုတွေ့မြင်ခဲ့ရပေသည် ရှိခုလေတင်ခါသည်မနီတယောက်ထဲဤအင်အားဖြင့်မိတို့မှမတိနိုင်မရောက်နိုင်သောဤနေရာသို့ခေါ်ဆောင်လာခဲ့ကမနီချစ်မယားပကြီးအနုပညာလက်ရာများကိုမြင်တွေ့စေခဲ့ပေပြီမြင်မြကျေးဇူးတင်ပွဲကောင်းလိုက်ပါသည်ကျေးဇူးတရားဟုသည်ချစ်ချင်းမြတ်တာအားပို၍လေးနက်စေအောင်ထောက်ပံ့စေသလိုဟုတွေးမိရပေသည်အဲ့ဒီနောက်တော့တင်ခါသည်မနီဤလက်ကိုဆွဲကတကူပြီးတကူကူလျက်ရှိပေတော့သည်ကူတဲသို့ရောက်လျင်အေးစိန်သွား၏ ကူပြင်းတို့ပြန်ထွက်လာရင်အေးမြတော်လေသည်ပဝါစာများကိုဖြစ်ပြန်မြည်၍လွင်မျောလူလွန့်နေစေ၏တချို့သောကူများမှာထွင်းထုထားတာကြာပြီဖြစ်ပုံရတော်လဲတချို့ကူများမှာမူထွင်းထစ်လက်စာပင်ရှိသေး၏တချို့ကူများမှာတော့ထွင်းထစ်ထုစစ်ပြီးနောက်ပကြီရေးချက်လက်စာဖြစ်ပေသည်ပကြီရေးချက်လက်စာကူတဲသို့ရောက်လျင်ပကြီဆရာများ၏ပကြီရေးဆွဲပုံကိုတရှိုင်မမတ်ကြည်မောညီတတ်နေမိ၏ တင်ခါကမူထို့သူများဤဘာသာစကားကိုတည်နာလေသူဖြစ်ရကပကြီးဆရာများနှင့်စကားသွားပြောပြီးနောက်ပြုံးရှင်စွာဖြင့်မနီအနာသို့ပြန်ရောက်လာကအဆက်မပြတ်ပြောသည်မှာကျုပ်ကသူတို့ပကြီးစိစက်နီကိုသွားမိလာတာဗျသူတို့ကအဖြူရောင်ကိုမြေပြူကရတဲ့အနီကဟင်းတာပဒါနီးတဲ့အစိမ့်ကဒုတ်တာကရတာတဲ့အဝါကိုစေးတန်းကရတဲ့အပြာကမဲနေအနက်ကရေနံမိုင်းနေဗျ အယောင်တောက်အောင်ငါးသိန်းချီကိုတုံးပြီးမှဆေးဆွဲအောင်တမာစီကိုတုံးလာတယ်ဗျမနီသည်တက်တက်ကြွကြွပြောနေတော့သူ့မျက်နှာကိုမျက်နှိုးစွာကြည့်မိရင်သူ့စကားကိုသိချမှတ်သားနေမိ၏သူကနေရန်ပကြီးများကိုမော့ကြည့်လိုက်ပြန်ရင်ဒီပကြီးတွေမှာထူးခြားမှုတွေအများကြီးရှိပေတယ်မနီထူးခြားမှုတစ်ခုကအယောင်ပြဖြစ်တာပဲဝါစိမ့်နေပြအယောင်နေတဲ့မှာဘယ်အယောင်ကားမှတမှုထူးပြီးတောက်ပါလွမ်းမှုမနေဘူး အယောင်အလုံးဟာတပြင်းကြီးရောရှက်တောက်ပါနေတော့တာဟုလေးနဲ့နူးညံ့စွာပြောရွေနေပြီတော့သည်သူကပကြီးပညာရှင်မဟုတ်တော့လေပကြီးမြတ်နိုးသူဖြစ်၏မဏိကိုမြတ်နိုးသူဖြစ်တဲ့ကဲ့သို့မဏိမြတ်နိုးရာဝါသနာနှင့်အနုပညာကိုလည်းမြတ်နိုးတန်ဖိုးထားသူဖြစ်၏သူထံမှချစ်ချင်းမြတ်တာနှင့်အတူတန်ဖိုးထားမှုကိုပါမဏိခံစားရပေသည်မဏိတို့သည်ပကြီးဆရာများပကြီးဆွဲရာနေရာအနီးတွင်ထိုင်၍လည်းငေးမောမိကြ၏ ပကြီးမဆွဲမီ၌ကြောက်သားနေရန်ပေါ်တွင်မြေစည်းကြောက်မှုန်နှင့်နွားချီတို့ကိုရောက်၍တုတ်လင်းနေပုံတို့ကိုလည်းမြင်တွေ့အံ့ဩခဲ့ရပေသည်တကူတွင်ကြည်မောနေပြီးမှပြန်ထွက်ခါနောက်တကူတို့ဝင်ကြပြန်၏တကူဝင်တကူထွက်သွားရင်နှင့်ပင်နေရောင်တစ်ဖြည်းဖြည်းဖြော့တော်လာသည်ကိုခံစားမိရပေသည်တကူမှထွက်၍တကူတို့အကူပြင်ပလောကနှင့်ပြန်လည်ထိတွေ့လမ်းလျှောက်သွားခြင်း၌မြောင်းငယ်ကလေးများသည် မဏိတို့နောက်သို့ပြေး၍လိုက်ခဲ့ကြ၏တခါတရံတွင်မဏိနောက်မှပဝါစာကိုကုတ်ချစ်ကိုတွဲ၍လိုက်ပါတတော်မြောက်ကလေးများကြောင့်ကြောက်ရွံ့အသေးရစွာအော်ဟစ်ရသည်လည်းရှိ၏ရီမောကြည်နူးရသည်လည်းရှိ၏တင်ခါဤပခုံးပေါ်သို့ခုန်တက်လေသောမြောင်ငယ်ကလေးများကိုကြည့်၍ရီမောနေစဉ်ကြိုက်တွင်ထိုမြောင်ငယ်ကမဏိဘက်သို့ခုန်တွယ်ဖက်ပွေးလိုက်လျင်မဏိသည်မျက်စိစုံမှိတ်၍ကြောက်လန့်တကြအော်မိရပေသည်ရှိုး
ုံနှင့်စုံမိသည်လည်းရှိမစုံဖြစ်သည်လည်းရှိ၏
มันนี่ดูเนี่ยน่าสงเวียนมีดอกกูกาวิ่งเข้าเตมยากูเดือดเองอาการน่าสงอลาปาสงกูเป็นพิเศษดีอันนี้ยังก้าวสาววิ่งยาวนี่ดอกวิบอยู่ยาแค่มาเจจีอีสงด้วยและเนปเปียวยี่ที่เนปเปียชาไทยนี่ฮะปูด่าเซนดูโยจ้ากูมีด้วยยาอีโยจ้ามาซีดีลงปงเจ้าลงบ่อเรนทุสิตาจิมพิบีโยทุกูวิ่งยาทาดีได้ลงยามาเป็นจะมอเลยยามาพิ้งมุ่งเหม็นเชตาทากา โทรเข้ามาอีเมลเนี่ยจะมูคงมาเลยเจ้าสิกุยมีเพียงเท่ามาทาตะเกตุชิเบดีโทรเข้ามาจีอะไรพูดถ้าเซนดูเชื่อเรื่องมันนี่รู้อดูยังมีจ่าเบดีมันนี่เจ้าดูสุดดาวใหญ่อ่ะติงข้ากับมันนี่น่าเกยดีดูเปลี่ยนยังลงไม่ยืดและโอชิไลเลยดีมันนี่ดีเลยและโอชิยืดยังลงไม่ไลมีอีเงี้ยแต่เจเน่มาไม่ตัวเจนดูจังเป็นลมไม่ตีไหนไหม กูเดือดเรื่องปู่ยืดเส้นอีลาดีหูเทนายมีอีอีเส้นยิ่งแต่เช่นนี้อ่ะดูเส้นนั่นลงอีจะยิ่งแต่ตัวยาเลี้ยแต่ชุดแต่งแต่เด็กเลี้ยงกูเปลี่ยนยืดอายุสายเลยมีอีเสียอายุดีทุกแต่ชุดแต่งเลี้ยงอ่ะบอกนายตาเนื้อวุ้นเลี้ยชีเจนด้วยแต่หน้าแต่งดีพี่ดูทั่วโบราณเกี่ยอีชุดแต่งดูเนี่ยแต่งดีอ่ะเสียเสียส่งไปอาซีแต่หน้าแต่งดีแต่แต่งเนี่ยเกิดตัวทัดดูจ้ากาเด็กเสียตัวกูเดือดเรื่อง เป็ดเดินย้ายเขยิ่งถอยตัวตะเกียดดูดีทุกแต่ดีชูมีเอาเจ้ากบ้าตัวไว้มาง่ายง่ายกลิ้มยาอีเตี้ยดีแต่ยังง่ายกลิ้มรูมิวดูสอกกระซาแต่ยี่ตุกุนดูมาเชิดดูสีพิจารแต่ว่ากูรำยี่อีเยสีแต่เจ้ากูอดีตดีด้วยมาเป็ดเดินเขยิ่งถอยปลอยเลี้ยสีโตยังหันแต่งาโรดูอีชูเพ็ดแต่เด็ดเส้นอยู่โตติดโตอุสีมาติดยาตุกุลีดูแต่ดูเนื้อดูโจทุยเฉลี่ยง เอาไว้ตัวลุยตัวลีตลอดทุกแต่ดีเสียใจเวลาตัวตายลืมย้อนดีสิกาน่าแต่ดีอาจจะเสียใจด้วยมีตัวตัวลูดาแค่ไหนนั่งลงดากูเชื่อใจด้วยไงแต่เว้นสิเลี้ยเชื่อใจหูตัวจงทรงยาดีกันจะมากูแผ่นดีเสียเอามีล้อไม่ตีไหนมันนี่ดูเลยไม่ตีไหนแต่ดีอาจดีแผ่นดีอาเลี้ยยูทงเสียมันเลยแต่ดีอาจะกุยกุยไหนมันนี่เนี่ยติงขาดีมีแก่ตัวตัวลืมย้อนอันนี้เพียง เปลี่ยนเลยส่งด้วยสิโอมินิหูต่ออดีเพียงอีอาเซนดากูอีอาเล่บะหูด้วยชี้ยาตัวเนี่ยอดูเช่นด้วยจะดันยุยด้วยตัวลายมีเบดีเซนได้ผิวนายเงี้ยเนี่ยเอ็นดิยากูกูรู้เช่นเนื้อทาดีแลนดีตะขาดเดียนมีสีจะส่งเฉลี่ยอีตะขาดเดียนตัวจางกากุยอีตะขาดเดียนโจมยางจางแดงจ้าตัวโจวิ่งเปล่าเกิดตัวอีตะขาดเดียนโจจีมีเมเรมาแค่ยุยตัวเลยดี เอ็นดี้ยามาเปลี่ยนขี้ยืนกากงอภัยตามยาดีเอ็นลาลงอาเทปูยืนจะจวนเลียชีเบดีชาชีเกตีเอ็มยาสมยาเปลี่ยนเลยเตสาวนาดีกงเปียซีมยาเนอดูเปลี่ยนลายเสียจ้าเควควานิกยาโตมิตาสุเนเปลี่ยนเลยส่งด้วยยาโตมิหูโตอดีกากงอภัยตามยาอีเสกของอาลูกของอากูนัสซาปวาสีเกบงยาเบดีผิวนายงานตัวเปลี่ยนยามยาดีหน่วยอุยยามยาเพียดีแล้วจะชาวนายด้วยมีจบเพียแค่ยาโต เตเปลี่ยนเตดอมยาดีนิววาวาอาจารย์พี่ต่อตีเยี่ยมยากูจะเพียวเพียวเฉยเฉยสิดีเพื่อแต่งยามีเพียงแค่ด้วยตีอยู่จีรูไล่ตะเพยคงจวนไล่พี่ชอบไล่ปงแสงเพียงมีด้วยยาดีช่วยจีรูกูนิ่มเฉลี่ยได้จะเพียวเพียวมีแต่ดูสุญญายาดีทุกแต่ดูดีจังกระเบียนยากูเป็ดเดียร์ใหญ่แค่ช่วยปอยาดีเลยสิดีจังจวยจังแดนแทะแทะกูเพื่อจอลาปีนาว เว้นเว้นสิกาเอาใส่ไม้ยี่เลยต่อมหามยัยดอจิโกมียาดีข้ามารออโมบีอยู่ตาลีดีอีดอจิโกเพียจอบีเชื่อเนื้อเงี้ยขยี้ในลายเงี้ยกูมีกูยี่กูผิวในเงี้ยกูเปลี่ยนเลยยาวชีโรมีเพียเลยดีมหามยัยดอจิเอจวนตัวจะยืดยืดตัวเวลาเกิดต่อกงอภัยดีย้ำมาจามีดอจวนตันยาดีสแกนชาบูเปลี่ยนเส้นจาเลยดีเตมยาทูบีนาวแต่ต่างแต่ต่างนานีตุกานานีอันนี้อนาเตชามยาเนี่ย เตเป็นเตดอมยาจ้าตัวชาวจีตุกาจีเนอีสีสว่างสีนิจาเบดีติงข้าเนี่ยมันนี่มามูมิ้งกูสีเพียงอันนี้อนาเตเป็นเตดอแลนจ้าอาตายมิ้งสีเลียชีเบดีในมิ้งกุยกาโตแลนกูพิจิตรค่ะมิ้งกูขับพิพิสีโตเลยแลนพิจิตรเนียตัวยาวเลียงกาจะอุ่นเนียจะอูจีเจซานาวเซงโคลเลียมิ้งกูจงสายเวสีเลยดีติงข้ากับมันนี่กูโจเจตัวเดียค่ะติงข้าอีโจมาประวัติศาสตร์ดี มันนี่แหละมามาแม่แกโยเลจันเน่ยี่ปวดตัวดีเลยสิแล้วเจ้ามาดูอยู่ตัวเดียค่ะมันนี่จอมาประวัติศาสตร์ดีสู้กายชงในรูปยี่นี่แต่เพียงขี้ตรงในยาดีเลยสิ
ထိုအခါများတွင်တင်ခါကနောက်သို့ပြန်လှည့်လာကမနီဤပဝါစာကိုစူးကိုင်းမှဖြုတ်ဖယ်ပေးရမည်ဖြစ်ပေသည်ညင်းစီရင်ကပင်ရှူမြောင်လန်းတစ်ခုကိုဖျက်ကြောခဲ့ပြီးနောက်တတော်လုံးဝါထိန်နေသောရွက်ကြွေတော်ကြီးကိုဘွားကနေမြင်တွေ့လိုက်ရပေသည်အိုးလှလိုက်တာလှလိုက်တာမနီသည်ရင်ပတ်ကလေးကိုဖိ၍အံ့ဩပျော်ရှင်စွာရေရွတ်လိုက်မိ၏တစ်ပင်တို့သည်ရွက်စင်းရဲလိုတရွက်မကြံဘူးဟုထင်ရလောက်အောင်ပင်ပင်လုံးကျွဝါထိန်လျက်ရှိ၏တချို့အဝါကြားတွင်အနီရောလျက်ရှိ၏တိရွက်ဝါတိရွက်နီတို့သည်တဖြုတ်ဖြုတ်ကြွေးကြလျက်ရှိသဖြင့်တစ်ပင်တို့၏အောက်ခြေမြေပြင်သည်အဝါရောင်ရွက်ကြီးမှွေရအပြည့်ခင်းထားတကဲ့သို့ဝါထိန်မိုးမောက်လျက်ရှိပေတော်သည်ဇဝနာနှင့်ကန္နမာသည်ထိုရွက်ကြီးတော်တဲ့သို့တရွေ့ရွေ့တိုးသွားနေ၏ရွက်ကြီးတို့သည်ကန္နမာတို့၏ဒုစင်မြအထိမြင့်တက်လွှမ်းခြုံထားပေသည်မနီတို့နှစ်ယောက်လုံးမြင်းကိုဆက်သက်၍မြင်းပေါ်မှဆင်းလိုက်ကြ၏ထို့အချိန်၌ပင်တင်ခါသည်မနီလက်ကိုဖြက်ခနဲဖန်ဆွေလျက်ရွက်ကြွေတော်တဲ့သို့ပြေးဝင်လိုက်လေသည်အိုးဟေးတင်ခါဒါဘာလောက်တာလဲမနီကိုလှုပ်မလှုပ်နိုင်ဘူးဗျရွက်ကြွေလမ်းနဲ့ပြေးချီစမ်းပါဘလောက်ဣဆက်လိုက်တယ်လဲတင်ခါသည်ရီမောလျက်ပင်မနီလက်ကိုဆွဲ၍ပြေးလျက်ရှိသည်မနီသည်လည်းရီမောလျက်ပင်သူ့ကိုမိအောင်ပြေးရ၏ရွက်ကြွေတို့၏ရှဲရှဲကြွန်းကြွန်းမြည်တမ်းသည်တတော်လုံးညံ့နေတကဲ့သို့ရှိ၏ပြေး၍သာနေတော်လဲခြေလန်းလိုက်တိုင်းတိရွက်ကြွေများတဲ့သို့ဒူးစစ်ထိများနှစ်ကြသွားသဖြင့်ခရီးကားမတွင်လားရွက်ကြွေလန်းသည်လွင်ပြင်ပမာမျက်စိတဆုံးကျဲလွင်းလျက်ဝါထိန်တောက်၍နေသည်ရွက်ဝါကြွေတို့ထူတက်စွာပြည့်နှက်နေသောထိုရွက်ကြွေလွင်ပြင်၏ပပတ်လေတွင်တပင်လုံးဝါသည့်တစ်ပင်ကြီးများဝိုင်းရန်လျက်ရှိ၏အဝါကြည်လေရရအဝါတတော်လုံးဝသည့်အဝါထိုအဝါရောင်ကပင်စိတ်ကိုမြူးရှင်စေသလားချစ်သူနှင့်အတူရှိနေခြင်းကပင်ရှင်မြူးตายစေလေသလားလက်ချင်းတွဲ၍တလှမ်းပြေးလိုက်တိုင်းခန္ဓာကိုရင်းရင်လဲပျော်လို့မတက်ဖြစ်ရလျက်ရွက်ကြွေနှင်းတံများနှင့်အတူရီမောရ၏ရီမောတံနှင့်ရွက်ကြွေတံတို့သည်အဝေးကတောင်ကပယံစီရိုက်ခတ်သွားပြီးမှရွက်ကြွေလွင်ပြင်ဘက်သို့ပဲ့တင်တံပြန်လာ၏ဆက်၍ဆက်၍ပြင်းနေရင်ကရွက်ကြွေလမ်းမှခြေကိုနှုတ်ရင်ဟန်ချက်ပြက်၍ရင်းရင်လေသောအခါနှစ်ဦးအတူရွက်ကြွေမှွေရပေါ်သို့ပက်လက်လှဲချလိုက်မိလေသည်နှစ်ဦးအတူရွက်ကြွေများသာသို့ညှင့်ကနေဤကနေနှစ်ဝင်လျက်ခန္ဓာကိုယ်ပေါ်သို့ရွက်ကြွေများဖုံးလန်းခံလိုက်ရသည့်အခါရုတ်တရက်လန့်ထိတ်အော်ဟစ်လိုက်ပြီးမှကိုယ်ပေါ်မှရွက်ကြွေများကိုဆွဲဖယ်ချသောမျက်နာကလေးနှင့်လက်ကလေးသာနှစ်နေရာမှပြန်ပေါ်လာ၏ခန္ဓာကိုယ်ပေါ်မှရွက်ကြွေများကိုဖယ်ချရင်းရီမောရ၏ထို့နောက်ရွက်ကြွေတော်အလဲတွင်ငြိမ်သက်စွာပက်လက်လဲရင်းလက်ချင်းတွဲဆုပ်ထားမိ၏မျက်နာမူရာကောင်းကင်ကိုကောင်းစွာမမြင်ရတစ်ပင်ကြီးများအတိုင်းအကိုင်းအခန့်နှင့်ရော့ရော့ဝါတို့သည်တစ်ခုနှင့်တစ်ခုငိုင်ယွန်းပူရှက်အုံမိုးလျက်ရှိပေသည်ထို့အကိုင်းထက်စီမှရော့ဝါတို့ဖြုတ်ခနဲကြွေသည့်အခါမနီတို့မျက်နာပေါ်သို့လွင်ဝဲကျလာကြ၏တချို့ရော့ဝါတို့မှလေတွင်ရေဝဲလွင်လာပြီးမှမနီတို့ဤအနီတဝိုက်သို့တဖြုတ်ဖြုတ်ကြလာ၏ရွက်ဝါတို့တခါကြွေးလိုက်တိုင်းလစ်ဟာသွားသည့်နေရာမှနေရောင်လစ်ပြူလာသည့်အခါမျက်စိကျင်းရလာမို့မျက်လုံးကိုမှိတ်လိုက်မိ၏ဖြုတ်ခနဲကြွေးလိုက်တိုင်းလက်ခနဲဖြစ်သွားသည့်နေရောင်ဤဆူချမှုသည်ပင်ရင်ခုန်နှစ်သက်ဖွယ်ဖြစ်ရပေသည်တင်ခအခွင့်အရေးသာရရင်အစံတကိုနောက်တစ်ခေါက်သွားခြင်းမိတယ်တယောက်ထဲလားဘဲဟုတ်ပါမလဲကျုံနဲ့အတူလားဒါပေါ့ကျုပ်လိုက်မပို့ခင်နိုင်ရင်ကိုဘယ်သွားပါမလဲကျုပ်မပို့နိုင်လေသွားကျင်နေဆန္ဒရှိရင်ရအောင်သွားရမှာပေါ့တယောက်ထဲစိတ်ချနိုင်သလားတယောက်ထဲသွားတတ်တဲ့သူဖြစ်အောင်တော့ပြိုးထောင်ပေးလိုက်မှာပေါ့သိချစ်စရာကောင်းနဲ့လူလင်ပေးပဲအဲ့ဒီစိတ်တက်ကလေးကြောင့်ရှင့်ကိုပို့ပြီးချစ်မိပေတယ်ဟေးမနီကတိရွက်ပုံကြားမှာကြုံထကသူ့နှစ်ဖူးကိုတစ်ချက်နမ်းမွေပြီးနောက်ရှေ့ဆက်လျှောက်သွားသဖြင့်သူကနောက်မှလှန့်អော်လိုက်ရင်ရီမောလိုက်ပြီ။တိရွက်ကြွေတို့သည်မနီခြေလန်းလိုက်တိုင်းကျွန်းကျွန်းရှဲရှဲမြည်ကြကုန်၏။တင်ခသည်ဇဝနာဤကိုပေါ်တွင်ခြေတွဲယူဆောင်လာသည့်အိတ်ငယ်တစ်လုံးကိုယူဆောင်ကမနီနောက်မှရှောက်လိုက်လာ၏။အနှဲငယ်ရှက်နိုးဟန်ရှိသောမနီဤလက်ကိုဖန်ဆွဲတွဲပြီးရှေ့သို့ဆက်၍ရှောက်ခဲ့ကြ၏။ရွက်ကြွေတို့အစုံ၆ကဘာစွန်းတစ်ခု၌ရက်မိချိန်မှာတော့အလွန်လှပသောရှုကင်းကိုရှင်သက်ရှုမောပဲတွေ့မြင်လိုက်ရပေသည်အလွန်ပင်နှဆိုင်သောတောင်ဆောင်၆ကပါဤဟိုးအဝေးတစ်ဖက်ရှိတောင်တန်းအထက်ထက်တို့အပေါ်တွင်စီးစာနေဝန်းနေသည်ဝိုင်းဆက်လှပစွာတည်ရှိနေပေသည်ကောင်းကင်သည်န
ni wa tui pei shan ye shi yi. Tao dan du ga sen sen nyu yin ni yi. Chao ka ba mi bo rin mao shan yin ni to yue wa jiro di. Li de chao wi lai dai. Chao ka ba de tu piu cha wei luen toa bong gu. Ni mo ji mi zhe rin. Pia saang tan gu cha lai ya bi di. Mi win do mi si cha yi rin ten ka di. Chao ka ba ba tu a sun chan ni di. Chao dong sun bo rin ta yi. Sao yu la do e dren ma na ka pia saang gu to yu ga. Nyin ta pa pa di ka yin. Chou cha piu yi ka yi ta chen gu. Di do so ni liya shi bi di. Ma ni di le. Ten ka bi rin ta lai bi. Tu pa kong gu ngay mi ga tu ni a du. Di do so ni ni mi yi. Chao ka ba sun si chao dong bo rin. Na u a du che dwe lao cha yu ta yin. Ta chen so ni liya shi jen dwe. A na a ya ma ni wan ni di. Tao da miya cha do. Da yu yu ngou shu liya shi yi. Rau wa jiro di le. Chao ba tu li ni a du da piyo piyo. Nyo luin cha liya shi yi. Ni ma shao di a ka ni gui do le. Bian tan di a ka mu mien ta tu. Li mien zwa bian tan ki yi ni ni di. Chu cha piu ke tu lun le da zwa di kan sa mu gu bi do da chen tan di. Rau jiro nai. Di du nyan ta luin wei zhe duin. Ni long di tao zwe miya cha tu. Ngo shu toa bi ro di. Si za yang me piang mi sa khan cha ya tu. Mien gu zi piang sai ni la yin. Lan ku le duin tao ba to mi dan du di. Wei ya da pa da cha to za ma. Xe ka ne po la yi. To mi bi bi. Nui u pi yi ito gu pi ya di lan da shao duin. Ho ma di ma to mi lang di ni le chong dui ke ya yi. Xe ku le lan pi tao zao da shao duin. Da pi pi mi yi tao lao ni e shi to. Mi dan ji di xe ka ne li miya zwa pi toa sui ni lao juan li e shi bi di. Ma ni, xe ma to mi di di ta. Tien ka ga o yi di di bi la yi. Tommy di tippin chong ne miya shi ya do. Li miya zwa lai ba lao juan yin. Ma ni do yi shi duin bai su da si li e shi bi bi. Mi gu nan di lai yi la di pin. Chang to ho ho su la ya yi. Pia mo miya li ni a du lun yi la yi. Nui u nyan ni gwen duin cha si miya pieto miu miya de duin. Mi gu ngui miya yo ga. Pa win jin da kwen lo mo yi la yi. Gan na ma ni sa wa na di. Chao lan da cha yong gan sa piu yi. Nao tu le mi bian to nao duin le. Mi wai liya shi di gu dui ta pin. Shi tu bian du la ya yi. Ma ni, ma chao ne. Di mi rang u pao tra lu ya le. Jo pao tra de lan chao a dain na lai ke. Mi shen di doa re pa ka pao tra cha me. Tien ka ga ma ni gu o piu zin. Chao yun zwa bi lua la to xiong ka li miya ni ta mi nge ka li miya di. Ma ni ru na ma pia yu bi lua da cha yi. Tien ka di tu ta dwa ka li miya bi doa ya nao tu. Mi ngu sai ni lai zin. Ma ni di le nao ma ta cha sai ni lai bi di. Mi dè miya gu tkù bì tkù, pao chè jò pia la gè yì. Gè nè ma nè zè wè nà di, dà wèn jì bùn zò pìn, lò gè nè pia jò sài nè lì e xì yì. Mi gu ngwè miya pìn, mò chù lèn tè nè zè tù kè nà duyên. Tà mi ngè? Hù kò lại tò a pì a tàn gu zà mì tà lù xì gà, xò dè yè zè tèng pia tà tò lì di. A pì kò tà ma, a lùn jì miya bì tà gà, nà wà duyên gà yù kò lại tà gè tù tìn xà la bì di. Thu khana nai bè mì gu ngwi miya re nai. A yè tè chù gu wu tà wà miya laiya tà kè tò xì yì. Thu a yè tù di. Mè mè bè la, a pì la. Thò lì tà yà nè pwà tì wì miya bè la hù tì lai mì jèn di. A ngè chào yòng zèn khana nai. Xò tì yè bò bà la tò. Tàn tà luàn su sèn chàng bè pì bè lì mì. Thò mì di tà pì pì a xèn tì tò gà. Lào zà gong tì nì a miya duyên xè tàn lì. Lè zèn bìa bù miya Nguyen Nguyen Dwa Lao Nye Shi Do, Mi Dao Dwa Naku Cha Nai, Mi Cha Lan Atai Sai Nye Yen, Sakhan Cha Ya Ni Ya Ni Ni Ke La Ghe Bi Phit Di. Do Dai Aang Ma Ni Sae Di Po Ba Ma Dwa Be Li Lan Lian Shi Bi Do Di. Mi Da Su A Luan Su Dan Da Sae Di, Yau Di Ya Su Da Lo Bin Ma Ni Sae Go, Luan Mo O Sae La Ghe Ya Di. Ma Ni Sae Di, Pe Ta Nu Tu Pian Dwa Ta Ke Tu Shi Yi. Xue Jui Ro Nai Pio Ke To A Pio Ru, A Wee Tu Luin Pia Dwa Ta Ke Tu Shi Ga. Bà mẹ mẹ tì tò ạ xì ngùi rù tì tà, xì ạ yòng ạ truyền nài lì lèng bì zì lì ạ xì bì tì. Sì khen chà yà nì ạ tù bìàn yào lìn, xì bìàn tè mìà xì mì bìàn bìàn bò truyền, mì bù nì tù mìà gù truyà tì. Tì chù mì bù mìà truyền, mì nhò tà lù lù tà xà bìu bì. Mì bù mìà bì truyền wàn phùy yù thàn gà ạ tà kì nì chà tù mìà, sì gà bìu nì tù mìà, chè bìu nì tù mìà gù truyà tì. Ả mào tì yò chì bìn jì sù xà bìu tì. Mì bù tà khù bì truyền thà yù. Sa ta chao kè nè di u jì lòng gu dè yà tè pìn, u jì lòng si tù xào la gè di. Tien kà gà mù, tù yè pìn dè bè si tù xào tò gè bì.
ujilong. Maniga ujilong she doing when tie lady. Oh, the minge. Niro be dwaza rally. Ho ho didi, shouting niraba ujilong. Tane, nimia namaga mala. Papi la the late the minge. Ujilonga, manimia nago, sisi yen me lai biddy. Shoti ye, ingo the dia la miloba ujilong. Lama, domi nejo no. Domi jaga poutre ye. A pit at ango jayan lai mide. Meme ne, dolly diaro go le mi yam mide. Elane ingo te lun dwaro la babe. Dysai libo miagwe. Jole so so ligabe. Pit the nuga, ni mi ba miago, the dia mi bide. Hellinga, jomi dazu go, the dimi abe. Pit the nuga, ni mi dazu go. Pionga ne, the dia lunso mida. Turo, two zambide, the minge. Ili. Pit the nuya canilo, the dia la la le pianai mare. Manepian denya, gan tu ma yama, sakanta be in all. Pay the nugu yapu, mawiro babu. A mielu, pion yen shin piazza, saka so lishido uji longa. Lily bin bin bioyin, the pian cha lai baby. Tonyari, mani gong gong emi biobi. Say mi idi, nyin net di ni emya, say say e yu la e. Dodo damyani, dye deri sendu e omi dango, the demya jani ya e. Ji hao den, ja hang den, say all dandu di. Away see night, bia bia bola lai, bia bia da lai shi di. My piece of boodle, ange one as a pin. My maging gwindle, do win a setin say pia ye, near ye yele la gayadi. Mango mi be babian bodo, do a lulu si jala di near ye sago samilie, a lumbe, ange no lia da lady. Tonyaga, mani a mamadi. A matadri, manigo jokan ye pini do, a pay name me mego, a wiga lammy yadi. A pay, sama o. Meme, sama o. Who or he calling him be like badole. Meme naibe now doing jen ye yadi. Now do, when bent a nezzy pin, go go guado yaw daddy. Chanje di derin, ludu game and nidi go mien dui yalin. Meni di, shy ye ngomidi. Ngoyin no la di aka. Mohai luda, nebi rodi.